Jah, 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 Jah. That is easy. Hello, my mingla ba. Chalom yuku ba. Chon di ne bo no di myama nai ngan ga di cluster ni ski ma chan thaw so lu ngai de ya tia wo chon phai kho da de. ကျွန်တော်ကတော့မြို့မထမပါဗျာ။ class 7 player ပြောင်းပါတော့။အခုကျွန်တော်ရဲ့ YouTube subscriber လာလို့ပြောတော့ဒီ class 7ရဲ့ YouTube video ကြီးဖို့အတွက်ကိုကျွန်တော်ရဲ့ YouTube channel ကိုဖိတ်ခေါ်ပါရတယ်။ YouTube channel ကျွန်တော်ရဲ့ name ပါပဲ။မြို့မထပါပဲဗျာ။ class 7ဆိုတာပါလေ။ class 7ဆိုတာကျွန်တော်တို့ရဲ့ခန္ဓာကိုယ်ကိုဒီကိုယ်အလေးချိန်ကိုအသုံးပြုပြီးတော့เนาะအလေးပြအသုံးပြုပြီးတော့ဒီပုံစံမျိုးမျိုးနဲ့ကစားကွက်မျိုးမျိုးတီထွင်ပြီးတော့ကစားရတဲ့ဒီ strength training ကစားနည်းတစ်မျိုးပေါ့เนาะ class 7ကကျွန်တော်တို့ဒီ greek လူမျိုးကတွေစတင် original က greek လူမျိုးပေါ့သူရဲ့ဇကလုံးက greek ဇကလုံးရဲ့ဒီအတိတ်ဘယ်ကเนาะ beauty and strength ဆိုတဲ့အဲ့ဒီအတိတ်ဘယ်ကိုကိုစားပြုတယ်ပေါ့เนาะဒီအလှတရားနဲ့ဒီကြန့်ခိုင်မှုပေါ့ class 7မဆော့ခင်ကကျွန်တော်အရန်ကိုပိန်ခဲ့တယ်ပိန်ပြီးကျွန်တော် poster ကတို့ကုန်းနေတယ်ပေါ့เนาะဒီဘဲတော်တော်ကျွန်တော်လုံးဝ confident မရှိဘူးအဲဆိုတော့ကျွန်တော်အတွေ့အကောင်းထဲမှာအတွေ့တခုရောက်လာတယ်ပေါ့ class 7စကစားဖို့ကျွန်တော်အတွေ့တခုရောက်လာတယ်ပေါ့ကျွန်တော် class 7ကစားပြီးတော့ကျွန်တော်ရဲ့ confident levelပို့ပြီးတော့စက်တက်လာတာဗျာအဲ့ဒါကြောင့်မို့ကျွန်တော်လည်းနည်းနည်းလေးကုန်ယူလို့ပေါ့နော်ကျွန်တော်ကျတော့လည်းဒီကလက်ဆန်ကိုစကားစားပြည့်တဲ့အချိန်အစပြီးတော့ဒီကိုယ့်ရဲ့ခန္ဓာကိုယ်ကကျွန်တော်လည်းဖတ်တော့ပိန်တယ်ပိန်ပြီးတော့ဘာလို့ဘာမှမရှိရပါဘူးနော်ကျွန်တော်တို့ဒီအဲ့ဒီရဲ့ကလက်ဆန်ကိုစဆော့ပြီးကောင်းတော့မဆဲရပါဖိဖိနဲ့တော့လင်းမဆဲဘက်ကိုလည်းဖြစ်လာများတယ်လင်းမဆဲဘက်တန်လာပြီးကောင်းမှကျွန်တော်ကွန်ဖီဒန့်အမြဲတမ်းကျွန်တော်တို့ဒီစပိုင်းကိုကုန်ပြီးဆိုတာပြန်ပြီးကျွန်တော်တို့ဒီတက်မှတ်လာပြီးရင်မဲ့ပွန့်လာရောင်ချပီးသားတဲ့သဘောမျိုးပေါ့နော်အဲ့လိုမျိုးဖြစ်လာမယ်ကျွန်တော်ရဲ့ခန္ဓာကိုယ်ကကလက်ဆန်နဲ့ဆော့မယ်ဆိုနည်းပါတော့ chest အားနဲ့လိမ့်မယ်ဒါပေမဲ့ဘုခခနာကုန်ဝိတ်ကိုအရန်နိုင်နေဖြစ်တော့တော့အရန်ကွန်ဖီဒန့်အရန်ရှိတယ်ကုန်ပြီကိုကိုအရန်ကုန်ရတယ်ပေါ့နော်အဲ့လိုမျိုးဖြစ်ပါရဲ့ဗျအဲ့ဂျင်းမလေးကိုအလေးမပါပဲဒီကစားရတဲ့ကစားနီးမိုးလို့ပေါ့နော်ခနာကုန်လေးချိန်မြတ်သုံးရတဲ့ကစားနီးမိုးလို့ကျွန်တော်ကဒီအရင်ကကျွန်တော်က16နှစ်တည်းကဒီလိုကြိုင်ရက်တက်ပြီးတော့ကျွန်တော်ကစားခဲ့တယ်ပေါ့နော်ညီလေးကပဲဂျင်းကစားတယ်အဲကျွန်တော်ကတော့2020ကနေစပြီးတော့ကစားခဲ့တယ်ဒီကစားနီးကိုအရန်ချက်နေထဲမှာပါတယ်ပေါ့နော်ကလက်ဆန်လေးကအဲ့တော့ကျွန်တော်အိမ်မှာဆိုရင် body weight တစ်ခုနဲ့ပဲဒီချိန်ကဖြစ်တဲ့အတွက်ဒီကလက်ဆန်လေးကိုဒီ2020ကနေစပြီးတော့ခဲ့တယ်ကျွန်တော်တို့ cluster နဲ့ကစားခြင်းရဲ့ဒီကောင်းကျိုးပေါ့နော်ကျွန်တော်တို့ confidence ရှိလာတယ်ပြီးရင် strength တွေကောင်းလာတယ်ပေါ့နော်တန်ပါလာတယ်အဲ့ဒါကိုကြည့်ပြီးကျွန်တော်တို့ဂုံယူရတဲ့ဒီအားကစားပေါ့နော်ဒီမြန်မာနိုင်ငံကဒီလူငယ်တွေကိုကျွန်တော်တို့ဆော့စေခြင်းတယ်ပေါ့နော်ပါဝင်စေခြင်းတယ်ပါဝင်ခြင်းအပြင်ဒီ class 7ကိုကျွန်တော်ပို့ပြီးတော့ဒီမြန်မာနိုင်ငံမှာထုံးပေါက်စေခြင်းတယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့လူငယ်တိုင်းကိုလည်းပဲဒါကကြားမမေးကစားလို့ရတယ်မြန်မာနိုင်ငံမှာဆိုရင်ကျွန်တော်တို့ဒီမိတ်ဖက်ရစာကုန်ကစားတယ်ဒီနိုင်ငံမှာဆိုရင်ကျွန်တော်ကကိုယ့်နိုင်ငံကိုရှင်းပြတော့မဟုတ်တော့ဒါပေမဲ့ဒီနိုင်ငံမှာကျွန်တော် class 7ဆိုတဲ့အရာလေးပေါ့နော်တနေ့ရတောင်းတနေ့ရမှာတော့ရှိခြင်းတယ်ပေါ့ဟာကျွန်တော် class 7နဲ့ကစားမယ်ဆိုတော့ public မှာကစားဒီကစားနေကိုမသိရတဲ့ကျွန်တော်တို့တွေအားလုံးကဘလို့ပြောခံလဲဆိုရင်ကျွန်တော်တို့အားလုံးကိုအဲကမြင်းနေတာအများကြီးပြောကြတာပေါ့ဗျာဒါကြောင့်ကျွန်တော်တို့ကဒီကစားစနစ်ဒီပေါ့အကြောင်းအရာကိုဟိုတိုက်တွန်းပြီးတော့နောက်ထပ်လူငယ်လေးနဲ့ထပ်ပြီးကစားအောင်လို့ကျွန်တော်တို့တွေကဒီဗီဒီယိုလေးနဲ့တော့ correlate လုပ်ပြီးတော့ပြန်ပေါင်းပြီး correlate လုပ်ချင်းပြီဗီဒီယိုထဲမှာကျွန်တော်ကဒီ class 7ရဲ့ပိုင်းပေါ့နော်ဒီ class 7ရဲ့ skill တွေမလေးချင်းငယ်ကျွန်တော်အခြေခံလိုအပ်ချက်တွေပေါ့ဘာတွေလိုအပ်လဲကျွန်တော်ပြောပြပေးမယ်ပြီးရင်ကျွန်တော်တို့ skill တွေပေါ့နော်တယောက်skill တွေကျွန်တော်တို့တိုင်ပင်မယ်ပြီးရင်ကျွန်တော်တို့ကြိုက်ဆုံး skill တွေရွေးချယ်မယ်ပြီးရင်ဒီ skill တွေတဲ့ကကျွန်တော်ကိုဒီကျွန်တော်ဒီ fan တွေကတောင်းလာတဲ့ဒီ tutorial ပေါ့နော် tutorial ကျွန်တော်ညီလေးမျိုးမင်းတန်းနဲ့တူပေါင်းပြီးတော့ကျွန်တော်တို့လုပ်မယ်ဒီအားကစားလုပ်တဲ့ဒီဟိုအားကစားသမားတွေကပေါ့နော်ကျွန်တော်တို့ဟို fitness goal ဆိုတာရှိတယ်ပေါ့နော်ကျွန်တော် fitness goal ကဒီ class 7ဟိုပိုင်းလဲဦးစားပေးတာမဟုတ်ပဲ body breathing pad ပါသွားတယ်ပေါ့နော်အဲအကြောင်းကျွန်တော်ခန္ဓာကိုကျွန်တော်တင်ပြီးကစားရတယ် muscle hypertrophy ပိုင်းနဲ့တော့ကျွန်တော်မဆက်တင်ပြီးတော့လည်းကျွန်တော်ကစားရတယ်ပေါ့နော်ပြီးရင်ကျွန်တော် scale နည်းပပနဲ့ကျွန်တော်လိုချင်တယ်ပေါ့ကျွန်တော်ရဲ့ fitness ကိုကအဲ့ပိုင်းပေါ့နော်ဒီကျွန်တော်ကဒီညီလေးတို့ဒီ audience ပေါ့နော်ဒီ scale ရိုင်းရင်ကျွမ်းကျင်တဲ့ဘက်ကိုမသွားဘူးညီကြီးတို့ကြတော့ဒီ body weight ကိုချိန်ညှိရတယ်ပေါ့နော်ဒီအရင်လဲရားလို့မရဘူးပေါ့တချို့ scale တွေဟာ plank လို့ true plank လို့ပါလို့လုပ်မယ်ဆိုရင်တော့ဒီရိုင်းရင်ကိုဖတ်ခဲ့တယ်ပေါ့နော် body weight အရင်များလို့ဆိုရင်အညီလေးအဲ့ cluster နေမှာကိုလိုဆောင်းရင်းနေနည်းနည်းလေးပြောပြပေးပါလားရှောင်းရတော့အများကြီးရှောင်းကြမလို့ဒါပေမဲ့ body weight ကိုတော်တော်ထင်ရတယ်ဘယ်လိုထင်ရလဲဆိုကျွန်တော်တို့တွေအများဆုံးကျွန်တော်တို့ body weight ကိုအကောင်းဆုံးထိုင်မယ်ဆိုရင်125 130ကိုကျွန်တော်အကောင်းဆုံးပဲအဲ့ဒါတော့ body weight ကအရင်လေးပါအရင်နေတယ်အရင်လေးပါအရင်လေးရတဲ့ခါမှာကျွန်တော်လုပ်တဲ့ခုန full plank ကြီးလုပ်တဲ့ခါကျရင်ကျွန်တော်တို့က body weight ကအရင်လေးတဲ့ခါကျတော့မခံနိုင်မှရှိတော့ဒါပေမဲ့ရလာဆိုတော့ရတယ်ဒါပေမဲ့ဒါပေမဲ့သူများကြီးလည်းမတူတဲ့ movement တစ်ခုနဲ့ကွဲပြားသွားလိမ့်မယ်အကြိုက်များတော့ဘောနော်အဲကျွန်တော်ရှောင်းရဲမှာဆိုရင် body weight ကိုမနှစ်ပိုင်းကျွန်တော်စားဆုံးမဲ့စားမှာဆိုရင်ဂျုံပိုင်းအကောင်းဆုံးပဲအဲအဲ့လိုမျိုးနှစ်ကြိမ်မှစားစာရပါဆိုကျွန်တော်တို့ဒီ protein ပါတဲ့အသားအစည်းရအဓိကတော့တို့ကအမြင့်တက်များစားတတ်ဖို့လိုတယ်စားနိုင်မယ်ဆိုရင်ကျွန်တော်ခန္ဓာကိုယ်ကတို့တွေဒီဟိုချစ်လေးမဆယ်ပတ်လိုက်ပြီးတော့တို့တွေ body weight ကတော့အရင်ကျွန်တော်တို့တွေများမဝဘူးအရင်ကြီးထွားမှာဒါပေမဲ့လေးမဆယ်အရင်တန်တဲ့ခါကျကျွန်တော်တို့ body weight ပို့ပြီးကျွန်တော်တို့ထိန်းနိုင်တယ်movement တွေပို့ပြီးကောင်းမွန်လာရမယ်เนาะအဲ့လိုမျိုးကြောင့်ကျွန်တော်တို့အစားတောက်ပတ်ဆိုင်ရတော့နည်းနည်းအပါတော့စင်ကျင်ရတယ်ရှောင်းရမှာတော့ကျွန်တော်တို့တွေအေကိုဟိုးတွေပါတော့ရှောင်းရင်တော့အကောင်းဆုံးပေါ့เนาะအဲ့ဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ကပို့ပြီးလှပပြီးတော့ကျွန်တော်တို့လေးမဆယ်အမြောင်မြောင်းတော့ပို့ပြီးကျွန်တော်ပို့ပြီးတော့ခန္ဓာကိုယ်ထိန်းလို့ကောင်းတာပေါ့အဒီညီလေးပြောတဲ့အတိုင်းပေါ့နော်ဒီ body weight ကိုအရန်ထိန်းရတော့သူက carry နေပြီးတော့
ဒီဟိုတင်းပေါ့နော် high protein diet ကိုပိုပြီးစားပေးတင်တာပေါ့နော်အဲ့လိုပုံစံလေးအဲ့လိုလင်းမာတဲ့လေးနဲ့ပေါ့အဲ့လိုသွားစေချင်တာ cluster nest scale တွေကတော့ဟိုအများကြီးရှိတယ်ပေါ့နော်ကျွန်တော်ပုံမှန်လုပ်နေကြဒီ plant show ပြီးရင် human flat တို့ပြီးရင်ဟို friend liver ပေါ့နော်ဒီ friend liver pet liver ပြီးရင် muscle အဲ့လိုပေါ့နော်အဲ့ဒီကောင်လေး scale တွေပေါ့နော်အဲ့ scale တွေမလုပ်ခင်ကျွန်တော်တို့အခြေခံ visit training လေးတွေလိုအပ်ချက်ရှိတယ် visit training လေးရှိတယ်ကျွန်တော် visit training ပါလီလိုတဲ့ဆိုရင်ကျွန်တော်တို့ကဲကျွန်တော်တို့သွားပြလာဆုံးလိုက်ကြည့်မယ်နော် okay okayโอเคคือเราอ่ะปูเวซอร์จ้าสวยป่ะเนาะปูเวซอร์เนี่ยคาจังเราတွေကဒီလောက်ကဘက်ကိုပဲပို့ပြီးထိရောက်ပြရမယ်အနည်းဆုံးဆိုရင်ကျွန်တော်က10ကျင်အများဆုံးဆိုရင်ကျွန်တော်က10ကျင်အဲအဲ့လောက်မှာကျွန်တော်ရဲ့ဒီရဲ့အဲကျွန်တော်ရဲ့ကြောပြန်ပို့ပြီးစပြီးတော့ကျွန်တော်တွေခုသွေးပူလုံးရဲနဲ့ပို့ပြီးတော့အတော်ဟာဖြစ်ရောက်တယ်ပေါ့เนาะအဓိကဒီဘက်ကိုပို့ပြီးစပြီးတော့ပေါ့เนาะအဲအဲ့လိုမျိုးအနည်းဆုံးကျွန်တော်10ကျင်เนาะ10ကျင်မလို့ပဲကျွန်တော်တွေမရဘူးဆိုတော့ကလစနစ်တက်မှာဆိုကျွန်တော်အခြေခံတိတ်မကြတဲ့ဘူး10ကျင်တော့ရပြီဆိုတော့ကျွန်တော်တွေခုဘောလေးကိုပို့ပြီးနိုင်ပြီးတော့အခြေခံကြအဲနောက်တစ်ခုကျကျွန်တော်တို့သွေးပူပူတဲ့အနေနဲ့ကျွန်တော်တို့ကဒစ်ဆော့ရပါတယ်။အဲဒစ်ဆော့ကျွန်တော်တို့10ကျိအနည်းဆုံး10ကျိနောက်အများဆုံးကျွန်တော်တို့တွေက15ကျိအချိန်နဲ့ဆက်သွားပြရအောင်။အဲဒစ်ဆော့လည်းသူအဲ့လိုပဲကျွန်တော်တို့ chest ပါမယ်ကျွန်တော်တို့ဘိုင်ဆက်ပါမယ်ကျွန်တော်တို့ခွိုင်ဆက်ပါမယ်။အဲအဲ့လိုမျိုးပေါ့နော်ကျွန်တော်တို့အဓိက basic အခြေခံမှာအမြဲတမ်းဒီကောင်ကအခြေခံကြရတယ်ပေါ့နော်။ဟိုကကျွန်တော်ပြောလေးကားပဲကျွန်တော်တို့တွေကအနည်းဆုံးကျွန်တော်တို့10ကျိရမှာဒီကောင်ကဒေးရကျွန်တော်တို့ Bollywood ကလုံးနိုင်ပါ။အာဒီမှာကျွန်တော်အခုလုပ်ရဲဆိုရင်ကအရင်မှန်တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ချက်လက်ထိမယ်ကျွန်တော်တို့ transfer ထိမယ် bicep လည်းထိမယ်။ Okay တော့စုံလည်းထိရောနော်။ plate ဘာပေါ်မှာပဲကျွန်တော်တို့ acid ထပ်လို့ပါ။ acid ဆိုတော့ကျွန်တော်တို့ကဒီ core ဒီ core ပူတန်စီမယ် core ပူမှာအဲစစ်ပတ်တွေ့လား။အဲကိုင်းလုံးကောင်းတယ်အဲ့လိုမျိုးပေါ့။အဲအများကြီးရမယ်ပေါ့နော်။အဲ့လိုစစ်ပတ်တင်တဲ့ကျွန်တော်တို့ရရှိဖို့တော့ကိုဒီ core ကိုကျွန်တော်တန်စီဖို့ acid ကိုကျွန်တော်အနည်းဆုံး15စက္ကန့်ဒါမှမဟုတ်ကျွန်တော်တို့စက္ကန့်30အဲ့ဝင်ကျွန်တော်ရောက်မှကျွန်တော်တို့ body weight တစ်ခုကိုနိုင်ပါ။အဲ acid ကကျွန်တော်တို့အရင်ရေးကြီးပါလေ။ဒါတော့ basic chicken number 3ရဲ့ဆိုရင်ကျွန်တော်တို့တွေကထိုက်ထိုးအောင်ပါထိုက်ထိုးမယ် push up ထိုးမယ်ဆိုရင်ကျွန်တော်တွေကအဲဒီဆုံးအဲတရောင်းကကျွန်တော်တို့90 degree အဲ့လိုမျိုးအရင်နဲ့ချက်လို့မရအရင်နဲ့ကတ်လို့မရဒီနေ့ထားနောက်ဆုံး chest လည်းထိမယ်ကျွန်တော်တွေစုံလည်းထိမယ် bicep ကိုထပ်ထိမယ်အာကျွန်တော်တွေ body weight ကိုကျွန်တော်နိုင်ဖို့ဆိုအနည်းဆုံးကျွန်တော်တွေကဒီကောင်ထိုးမယ်ဆိုရင်10 chin အနည်းဆုံး10 chin ကျွန်တော်အများဆုံးထိုးမယ်ဆိုရင် 15 chin အချိန်နဲ့10အဲ့လိုထိုးမှကျွန်တော်တို့ body weight ကိုပို့နိုင်မှာဒါတော့ကျွန်တော် classic ရဲ့တော့ basic ကြတဲ့အခြေခံတွေမှာပါတယ်ပေါ့နော်ဒီတိုင်းဆုံးနည်းอ่ะโอเคဒါတော့ double flat ပေါ့နော်တော့ကျွန်တော်တို့ရာတကောင်အလှပြနေတဲ့သုံးလို့ရည်ပေါ့ခေါ်အပူတန်စီလေခေါ်ရကျွန်တော်တို့ဒီ queue line လို့ကျွန်တော်ပုံပြီးတန်စီတယ်ခေါ်ပူတန်စီမယ်နှစ်ထားတော့ကျွန်တော်တို့ drain လို့ညားဒီတင်ုံလည်းနှစ်ကဒါပေမဲ့ခေါ်တော့ main ထားတယ်ဒီကောင်ကိုကျွန်တော်တို့က second line လောက်ကတာ second ကျွန်တော်ခုနပြောနေတဲ့အတိုင်းပဲ15 second ဒါမှမဟုတ်ဟို20 second လောက်ဆိုရင်တော့ဒီကောင်ခေါ်ကအရင်တန်သွားတယ်ဒီကောင်ကျွန်တော်အလှလည်းပြလို့ရတယ်ကျွန်တော်ကမောဟိညာနောက်ပြီးတော့ဒီ basic training တော့ဒီ scapula လောက်ရပေါ့နော်ဒီ scapula မှာစရင်လောက်ရတယ်သူက study ဟိုတွေဒီ study ဟိုဆိုတာကျွန်တော်တို့ friendly ပါဒီတိုင်းငိမ်ဆွဲတာပြီး human flat ပေါ့နော်ဒီတိုင်းငိမ်ဆွဲတာပြီး planche လောက်တဲ့နေရာမှာရဲကိုလိုအပ်တဲ့ဒီ scapula ပေါ့နော်အဲ scapula training တွေလိုအပ်တယ်ကဲညီလေးကဒီ scapula push up လေးလုပ်ပြမယ်နော်ကဲ okay scapula ပဲကစားမယ်ကောင်းလေးကောင်းလေးပဲနော်ဒီ scapula ဆိုတာဒီကျွန်တော်တို့ဒီ shoulder နဲ့ဒီ back jaw တွေကဒီ scapula လေးပေါ့နော်ကြောင်ပြီ okay ဒီ scapula လေးတန်ဖို့ရည်ကြည့်တယ်ကျွန်တော် scale တွေဒီကောတန်တယ်လို့ပဲကောတန်အောင်ကောတန်လို့ပဲကျွန်တော်ဒီ scapula တွေဒီတန်အောင်ပေါ့ဒီ scapula ကူရတယ်ဒီလောက်ပြရတာပေါ့နော် okay ကောဘာဆွဲတာမဟုတ်ဘူးဒီ scapula ပဲဆွဲတင်တာဒီကြားတွေကဒီ scapula ပဲဆွဲတင်တာပေါ့နော်ကဲနောက်ထပ် scapula training တွေ့ပေါ့နော်ဒါတစ်ခုလေးထပ်လုပ်ပြရတယ်ကဲ okay scapula ပဲကစားရအောင်နော်ကြားတွေဟာโอเคကျွန်တော်တို့ဒီ scale တဲ့ဆော့ပြမယ်ဗျာပြီးရင်ကျွန်တော်တို့ tutorial ရဲ့နည်းလောက်ပြပေးမှာ scale တွေ့ကဲကဲကိုတို့ညီလေးကိုတို့ one stand နဲ့နည်းစားလိုက်ဟာရတယ်โอเคရောက်ပြီရောက်ကြည့်โอเคရောက်ပြီကဲစမ်းကြည့်မယ် try ကြည့်မယ်ဗျာကဲ let's go အားရှိတော့ပေါ့အဲနည်းသေးလုံးလားဘယ်လုံးလဲဒီလိုလောက်မလားโอเคရောက်ပြီအဲညီလေးရင်စားကဲရောက်ကိုရင်စားပါအခုဦးသားပြီโอเคရောက်ပြီကဲနည်းလေးquestion နဲ့မကစားခင်ပေါ့ဒီ wrist ရေအရန်နာတက်တယ်အဲ wrist ရေနည်းလေးသွေးပူလောက်ပြရတယ်ကောင်လေးနည်းသွေးပူလောက်ပြရတော့ပေါ့ကောင်းလေးဒီနည်းလုံးမယ်โอเค face scapula နဲ့တွေ့ဘူးလုံးโอเคနည်းလေး hand stand လေးနည်းလေးအချက်ခိုင်းတာမို့နော် hand stand โอเคပြင်ဝမ်းသွားလို့ရပြီဟုတ်လားတော့ရပြီ Okay ကဲဒါလေးကျွန်တော်ဝမ်းသွားကြည့်မယ်နော်ရလာဆန်းကြည့်ရပေါ့ Okay Okay ဟုတ်ခါပါဗျာဟာ Ready Ready ကဲညီလေး
Let's go. Okay, okay, okay. အဲ့ကတော့ကျွန်တော်တို့တွေအရင်ဆုံးတောင်းမယ်ဆိုရင်လက်ကောက်ဝယ်ယူတယ်ကျွန်တော် grade မြဲလို့ဆိုရင်လည်းခြေပြရမယ်ကျွန်တော်တွေအတိအကျကြောလျှော့ရတယ်လျှော့ရိုက်ဆုံးမှာကျွန်တော်တွေခုနတိုင်းမှာကျွန်တော်တွေရေပြင်းမှာခုနတိုင်းလေးပဲကျွန်တော်တွေလက်ကိုထိမ့်ပြော်ပဲအရှင်းတော့ရအောင်တွားပြရမယ် okay okay အဲ့ဒါပြီးတော့ကျွန်တော်တို့ကဒီရက်ကျွန်တော်ရဲ့လက်ပြင်းကိုကျွန်တော်တို့တန်ဖို့ဆိုရင်ကျွန်တော်တွေရောင်းပြန်လေးပေါ့နော်ကျွန်တော်ရသွေးလေးကျွန်တော်တွေအရှင်းလေးနဲ့ကြော်လေးနဲ့ရှင်းတော့ကုန်ရလို့ပဲ okay အားတိုင်းပဲကျွန်တော်ကဆက်ဆောင်မလုပ်ခင်မှာဆိုရင်အဲ့လိုပဲကျွန်တော်တို့ဟက်စတန်နေတဲ့အရင်ဆုံးဝမ်မတ်နေလောက်ရတယ်ပေါ့နော် okay ဟက်စတန်ဝမ်မတ်နေပေါ်ကြည့်လိုက်ပြီနော် wait man okay အဲ့ဒါကျွန်တော်စခိုင်းတက်ပြီးတော့ဝမ်ဟက်လုပ်မိမယ်နော်ဟေးကဲရေးအချမ်းနဲ့ကွာ let's go one and flat one and flat okay one and flat ညီ one and flat okay ကျွန်တော် plan ကစားမှာเนาะဒီညီလေးကကျွန်တော်တို့ဒီ plan ကြောင်းလေးနည်းနည်းလေးပြောပြမယ်ပြီးရင် plan train ကြီးကျွန်တော်တို့နည်းနည်းလေး train ပြီးမှာเนาะကျွန်တော်မသိတာတွေညီလေးမေးမှာပေါ့เนาะကြည့်ကျွန်တော် fan တွေတဲ့ကသိကျင်တဲ့ဒီ plan train ကြီးပေါ့เนาะဒီသိကျင်တက်ကျင်တဲ့ညီလေးတို့ညီလေးကိုကိုလိုအကုန်လုံးမေးမယ် plan train မှာကျွန်တော် number 1เนี่ยကျွန်တော်ခုနကဒီရက်ကျောပြင်ကျွန်တော်တို့ခုံခုံပြုတ်တက်ကိုအဓိက 90kg ညှစ်နိုင်ဖို့လိုတယ် okay ဆိုတော့ number 1เนี่ยပြမယ်เนาะဆိုတော့ကျွန်တော်တို့ကခန္ဓာကိုယ်ကို 90kg မှာညှစ်မယ်ဆိုရင်အဲကျွန်တော်လက်ကတော့အနေထားအထူးအတိုင်းပဲကျွန်တော်ရေးတောင်းနေထားတာပါအဲအားမှာကျွန်တော်ဒီ bicep ကရှိအောင်ပါအားထက်ဆက်ကနေရအောင်အားကြောင့်ကျွန်တော်ရဲ့ဒီအဲ့ဒါမှာကျွန်တော်ဒီ shoulder ရဲ့အဲအသုံးပြုပြီးတော့ကျွန်တော်ဒီ one bike ကခုံခုံလေးနဲ့အဲကြောက်ပြန်ကြောက်ပါသလိုလားလုံးဝကျွန်တော်ခုံခုံလေးဖြစ်သွားတဲ့ခါကျရင်ကိုယ့်ရဲ့ခြေထောက်ကိုကျွန်တော်ကရှေ့90 degree ရှေ့ကိုညှစ်ထားတာဒါလို့ကျွန်တော်90 degree အဲဒါမှကျွန်တော်ခါလေးလေးနဲ့အောင်ချထားပဲအဲအနေထားကိုကျွန်တော်ကဒါကအရင်ဆုံးဆက်ဆောင်လို့ကျွန်တော် plan ချီမှာဆိုရင်ကျွန်တော်ဒီဟာကိုနိုင်ပြီဆိုရင်ဒီရဲ့ကျွန်တော်ကြောရုံနဲ့ကျွန်တော်ဒီဆုံရုံကကျွန်တော်တို့အားလုံးဆံပါပြီးတော့ mindset ကရှိအောင်နေမယ်ဒါဆိုကျွန်တော်တို့ကနေ့စနစ်မှန်တယ်ပေါ့နော်အနေထားကျွန်တော်ခိုးကျွန်တော်တို့15 second 20 second နေပြရမယ် number 1 okay ဟုတ်ပြီဒါ number 1ရဲ့ဒါပိုင်သွားပြီဆိုတော့ number 2ကိုတက်တော့မယ် number 2တက်မယ်ဆိုရင်ကျွန်တော်က skill ကပို့ပြီးတော့နည်းနည်းထင်းရတာပို့ခတ်သွားမယ်ဆိုတဲ့ဒီကျွန်တော်ရှေ့ပြွားကြီးရှေ့ပွားပြီးဆိုကျွန်တော်တို့ကအရင်ဆုံး6ကိုရှေ့ကိုတိမ့်မယ်တိမ့်ပြီးကြရင်ကျွန်တော်တို့ရေပို့ထားတာအဲ့တော့ဒီတစ်ခါပြီးတော့ကျွန်တော်တို့ခြေပြတက်တော့ခြေပြတက်တော့ကျွန်တော်တို့ကအရှိကိုပိုးဆက်နိုင်လေကျွန်တော်တို့ရခန္ဓာကိုယ်ကပိုးပြီးတော့အရှိကိုဝိတ်ကပိုးများလေများလေကျွန်တော်တို့ရဒီကဲကျွန်တော်တို့ရဝင်းကိုပိုးပြီးတော့ကျွန်တော်တို့ညှစ်နိုင်မယ်ကျွန်တော်တို့ပိုးပြီးကျွန်တော်တို့ရှိုးတာပိုးပြီးအတော့ပြနိုင်မယ်ဒီနဲ့ဆက်ကိုကျွန်တော်တို့ညီညှတ်သွားပြီဆိုကျွန်တော်တို့ရဒီကဲရှိုးတာပိုးနိုင်ပြီးတော့ကျွန်တော်တို့ဖူးတက်ဒီကိုဖြည်းဖြည်းတက်လာမယ်โอเคဒါနံပါတ်1ချက်နံပါတ်2ပြီးတော့နံပါတ်2โอเคအဲ့တော့မောတော့မောတယ်ပေါ့နော်โอเคနည်းတော့မောတယ်ဒီကနည်းနည်းမောတယ်โอเคနံပါတ်3ရဲ့ဆိုကျွန်တော်တို့ကခြေချောင်းကိုမြှောက်လို့ပြပါတယ်ဒါဆိုဆွဲတဲ့လောက်ကတော့မှာဆွဲတဲ့အတိုင်းပဲကျွန်တော်တို့ခြေတော့ကိုကျွန်တော်ကအဲအရှိထားအတိုင်းလေးပဲကျွန်တော်အဲ့တော့ဟိုးလို့ပြပြီးတော့အရှိတ်လက်တွေကျွန်တော်တို့ခုနတိုင်းပဲ90 degree ထက်ပြီးတော့ညှို့ထားမယ်ညှို့မှာကျွန်တော်တို့ကအကူညီ assistant လို့ပဲဆိုရင်တော့ကျွန်တော်ကျိုးလို့တယ်ပေါ့နော်ဒါပေမဲ့ကျိုးဒီချိန်မှာမရှိရအတွက်ကျွန်တော်တို့ကအတိုင်းမှာခိုးအောင်မှာ90 degree ညှို့ပြီးတော့အဲရှုပ်တက်ထားမယ်အဲ့တော့ကျွန်တော်ကခြေတော့ကိုရသွေးရအခုခြေမြှောက်ကြည့်ကျွန်တော်ကိုမိထားလိုက်မိလိုက်မိလိုက်ကဲခေရခေရနှစ်ချောင်းလုံးနှစ်ချောင်းမြောက်ကြည့်အဲ့လိုနော်ကျွန်တော်ဘေးထဲမှာအကူကြီးလုပ်လို့တယ်အဲ့လိုအကူကြီးဆိုတော့ကျွန်တော်တို့ကအဲ့90 degree ရောက်သွားပြီဆိုရင် bicep ကိုချစ်ခွနောက်ဝင်ဆိုတော့ shoulder plate ကိုကျွန်တော်ကောင်းမှုဝူးပိုင်နိုင်သွားမယ်အာဒီကိုဆိုကျွန်တော် classic နဲ့ body weight အတိုင်းဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ပုံပိုင်းတော့ကျွန်တော်ချက်ခိုင်တယ်အဲကျွန်တော်နည်းနည်းလေး၄ဝါဆိုတော့ကျွန်တော်ဒီ bicep အားညှစ်ဖို့အတွက်လည်းကျွန်တော်ဒီဝင်းသားညှစ်ဖို့အတွက်လည်းနည်းနည်းလေးအားနည်းတယ်ဖြစ်သွားတာကျွန်တော်တို့အားလုံးနိုင်တယ်အားတော့မြေပြင်တော့မလို့ကျွန်တော်တို့ဖရက်တာပါနဲ့ဆိုရင်အကူကဆော်ရပလန်ချင်းနဲ့ကျွန်တော်တို့ဖူပလန်ချင်းရပြီးသားလို့အဲဒီမြေပြင်မှာကျွန်တော်တို့ကုတ်အားနည်းနည်းလိုတာအခုတော့ကလုံးဝဒါတော့လုံးဝမြေပြင်မှာအဆောင်ဆုံးဖြစ်တဲ့အတွက်ပေါ့နော်နိုင်နေခလာကုတ်ကတော်တော်နိုင်ပေါ့တယ်ပေါ့နော်ကျွန်တော်မားလိုက်အချိန်မှာအရင်တိတာတယ်အရင်ပေါ့တယ်ဒါဒါနံပါတ် 3 နဲ့ကျွန်တော်လုပ်ကောင်မယ်အဲဒီဆော်ရဆော်ရရအောင်ပြကျွန်တော်တို့ဖူပလန်ခတ်တက်နိုင်မယ်အဲဒါကျွန်တော်အဆင်ပြေနေတဲ့ခါမှာတော့ကျိုးလို့တယ်ပေါ့နော်ကျိုးရပြီဆိုတော့ကျွန်တော်တို့ဖူပလန်ချင်းကိုလုံးဝအဆောင်ဆုံးရပါပြီပေါ့နော် okay ကျွန်တော်ဒီညီလေးစီကကြမ်းကြမ်းနေတောင်းပြီးတော့ကျွန်တော်စပြီး try ကြည့်မယ်ဗျာကဲ let's go အေးခေါင်းလုံးရမယ် okay ဟုတ်ပြီခင်ဗျာအဲအဲတော့တော့ဆိုရယ် plan ကြီးမှာလုံးဝနှစ်တာတာပါလုံးဝကျွန်တော်အသုံးပြုရတယ် by select ရှေ့ရောက်နေတွေ့လားတွေ့လားအကြိုက်ရပါဒါပဲဒါပဲရတော့တွေ့လားနောက်ဆုံးရရှိသွားပါလေဗျာโอเคညီဒါကျွန်တော်ကဒါဆိုရယ် plan ကြီးကိုနောက်ဆုံးအဆင့်နဲ့ကျွန်တော်ရရှိသွားတယ် okay အဲဒါ full plan ကြီးကတော့ဖြည်းဖြည်းထပ်ပြီးတော့ step by step လေ့ကျင့်မယ်ဆိုရင် full plan ကြီးကိုအဆင့်နဲ့တိုက်1 2 3โอเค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 ညီကိုကလစတာနဲ့ဒီစကေးတွေမှာပေါ့เนาะကျွန်တော်ကြိုက်ဆုံးစကေးကဒီ human flat နဲ့ဒီဟို handstand push up ပေါ့เนาะအဲနှစ်ခုကြိုက်တယ်ညီကဘယ်စကေးတွေကြိုက်တယ်အဲကျွန်တော်ကတော့
အဲကျွန်တော်ကခုနကပလန်လေးကြိုက်တယ်အဲဟက်ဆာပုတ်ရှယ်လေးကျွန်တော်ကြိုက်တယ်အဲကျွန်တော်ပလန်ချီရောပုတ်ကြိုက်တယ်ဟုတ်လားအဲ့လိုโอเคဟုတ်ကျွန်တော်ကြိုက်တဲ့စကေးလေးနည်းနည်းလေးကစားအောင်အညီဒီမှာဖလက်ကအရင်ဆုံးဟန်ချမ်ပုတ်ရှယ်နဲ့စားလိုက်ကြည့်โอเค let's go ကဲကျွန်တော်စားပနချက်ရမလားကြည့်ကဲ let's go let's go let's go ဆွဲမယ် let's go let's go okay ကြောက်ချောင်ရ okay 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 ကိုချောက်ချက်ပေးရတော့ဝိုင်းကြီးဟာအဲ့ဒါပဲတော်တော်လိုက်ရတော့ Okay ဟုတ်ပြီကိုတို့ movement flat နည်းလေးလောက်ကြည့်မယ် movement flat လည်းလောက်ကြည့်မယ်ကို movement flat ကပမာလောက်ကြည့်မယ်အဒီကျင်းနေလားဒီတိုင်းပဲလောက်ရမယ်တော့ Okay try ကြည့်မယ်ဟာခါကြည့် Let's go Woo shake ma Oh very impressive Let's go let's go Woo Ja That is insane. Okay. Okay. ကျွန်တော်ထွားကြည့်မယ်ညီတော် Okay, let's go. Okay, ကျွန်တော်ထွားကြည့်မယ်။အကူကနည်းလေး body weight နည်းနည်းလေးဆိုတော့နည်းတီးယူစားရအောင်။ Okay. Okay. Oh shit shit. Come on. Okay. Nice. Okay. Okay. Oh, oh shit. Wanna believe Okay. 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 တော့ cluster နဲ့ကစားခြင်းဖြင့်ဒီရရှိတဲ့ဂျိုးကျေးသူတွေอ่ะဗောနော်ကျွန်တော်ဒီ poster လေးဒီကုန်းတာဗောနော်ဒီနည်းပွင့်ပြီးတော့ရမပွင့်ပြီးတော့ဒီ poster မှန်သွားမှာဗောနော်အဲလုံးဝ confidence စီးစေတယ်ဗောသူရဲ့ဒီယုံကြည်ချက်တွေပို့ပြီးတော့တူလာတယ်နော်ကောင်းကျင်းအများအများရှိတယ်ဒီ headstand ထောင်မယ်ဆို beginner အတွက်ထောင်မယ်ဆိုရင်တော့မှာခန္ဓာကိုယ်တွေးကြပေါ်ကြတွေဖြစ်သွားခါကျကျွန်တော်တို့ရဲ့ဒီခန္ဓာကိုယ်ရဲ့သွေးလပတ်မှုလည်းအကောင်းစေတယ်အဓိကတော့ဒီ headstand တော့ main leg တွေကိုပို့ပြီးတော့ကောင်းစေတယ်ဗောနော်ကြိုက်တော့လည်းကောင်းတယ်မေးတော့လည်းကောင်းတယ်ဒါပေမဲ့ channel scale အပိုင်းမှာလည်းပဲကောင်းတဲ့ညချိုးချိုးပြီးအများအများရှိသေးတယ်။အာနောက်ထပ်ဗီဒီယိုမှာကျွန်တော်ထပ်ပြီးရှင်းပြဖို့လည်းရှိပါတယ်။အဲဒီဗီဒီယိုမှာတော့ဒီ class နဲ့ဆော့တဲ့လူတွေအတွက်ကောင်းကျင်းနေရကျွန်တော်တို့တွေအဲ body movement ထင်နိုင်မယ်ခုနကကျွန်တော်တို့ spine ကိုကုန်းတာတွေပို့ပြီးတော့ကျွန်တော်တို့ဖြောင်းလာမယ်။အဲနောက်ထပ်ကျွန်တော်တို့ကိုယ်လက်လှုပ်ရှားမှုကစအားလုံးပြောင်းလဲပြီးတော့ကျွန်တော်တို့ကောင်းကျင်းနေအများကြီးရှိပါတယ်ဗျ။ကြည့်ကျွန်တော်တို့ဒီကျွန်တော်တို့နိုင်ငံကဒီလူငယ်တွေပေါ့နော်အားလုံးပေါင်းဝင်ဖို့ကျွန်တော်ဖိတ်ခေါ်တယ်။ကြည်လေကျွန်တော်အခုဒီ collab လုပ်နေပြတဲ့ကျေးဇူးအများကြီးတင်တယ်ညီအဲကျွန်တော်လည်းဒီပေါ့နော်ဒီချိုးချားပေါ့နော်ဒီ idea လေးရှိရင်ကွန်မန့်မှာကျွန်တော်
ဝင်မှတ်ပြီးလို့ရအောင်ပေါ့နော်ရိုက်စီခြင်းတဲ့ဗီဒီယိုလေးတွေပေါ့နော်ညီလေးကျေးဇူးအများကြီးတင်ပါတယ်ပေါ့ကျွန်တော်လည်းတူပါပြီโอเคဟုတ်ပြီကျေးဇူးပါညီโอเคတက်တာညီတက်ပါဗျာโอเคဟုတ်ပြီ